လွတ်တဲ့အတိုင်းမူတော့သူကဒူလကခကျုပ်ဆိုတော့သူသူခေါ်တော့တွေးဦးမှာပဲတွေးဦးမှာသူကနေပြည်တော်ကနေပြောင်းရမှာဆိုတော့ခေါ်တော့တွေးဦးမှာပဲသူတွေးရင်မက်ဆီလေးတော့လက်ဆောင်ပေးလိုက်လိမ့်မယ်နဲ့သူကဖိုးဝင်းကမော်လမြိုင်မှာလာထိုင်ပြီးတော့မှအောင်စီကချစ်စင်ကြီးကိုကုတ်ခဲ့တာဒီတဲ့ခြေတန်းကြရင်သူကိုယ်တိုင်ချင်းချားလွယ်ဖို့ပဲရှိတော့တယ်ဟုတ်တယ်မလားအားလုံးပဲမင်္ဂလာပါကျွန်တော်ပြည်သူအမှန်ငါတို့တန်ကျွန်တော်ဘာပြပြပြည်သူအမှန်အားတက်ရလို့ပေါ့နော်အားတက်ရလို့ပြည်သူအမှန်ငါတို့တန်စီစီကနေကြိုးဆိုပါတယ်အဲဒီတစ်ခေါက်မှလည်းပေါ့နော်အဲမြောင်းလိုင်ရဲ့မပြီးဆုံးသေးတဲ့တကယ်လူစားထိုးတွေလူချင်းပြောင်းနေဒီထက်အမှကျွန်တော်တခုတက်တယ်လောင်နေလို့တော့မထားသဘောမထားပါနဲ့ပေါ့နော်လောင်ညင်လို့ပေါ့ရမခအတိုင်းမှုအစ်စ်ပေးတယ်လေဘုံမရမခအတိုင်းမှုဒါလေချင်းရရှိချုပ်ရောင်းကနေပြီးတော့ရမခတိုင်းမှုပေးတာဖိုချုပ်မြင့်ကျော်ထွန်းအဲသူ့ဒါရမခတိုင်းမှုပေးတယ်ပြီးရင်သူကဒီခိုလံဖြစ်ဖြစ်တန်ရန်ဖြစ်ဖြစ်အဲဒီကိုသွားမယ်ဆိုပြီးတော့တည်ထားရတယ်ဗောနော်သွားလောက်တယ်ဗောအဲကြတော့ဟိုသူကဘာဘယ်ဟာကိုကဲမှာလဲဗောနော်သူ့နေရာကနေစဉ်းစားကြည့်ရဘုံကသူ့ကိုခေါ်ပြီးအချက်ခွဲသလိုပဲဗောနော်သူ့တိုင်းမှမရှိတော့တာသူကညီလေးအဲ့ဒါကသူသူတို့အဓိကမိုဒီဗောသူတို့ moody ပေါ့နော်သူတို့ရအောင်ပြန်ယူမယ်ဆိုတော့အဲ moody ပေါ့ဒီချိန်นี่မလျှော်သေးတော့ဇွဲပေါ့နော်မလျှော်သေးတော့ဇွဲပေါ့မြောင်းလိုင်ကဘယ်လိုပြောရမလဲဇွဲတော့တော်တော်ကောင်းတယ်လို့ပြောရမယ်ဘာလို့လဲသူညစ်ပတ်ဖို့အတွက်ကတော့သူဒီနိုင်ငံအာဏာကိုသူမတရားရယူထားဖို့အတွက်ကတော့ဇွဲရတော့ကောင်းနေဦးမှာပဲကောင်းနေသေးတယ်ဘယ်လောက်အစဲခံခံတရားဘယ်လောက်ပဲဟိုအဖြစ်ခံခံလုံးဝကိုကိုတကယ်ကိုဟိုစောက်ချင်းမရှိဘူးပေါ့ဟုတ်တယ်အဲ့လိုဟိုအရှက်မရှိတည်းစီလုံးပြီးတော့မှသူကဒီလိုမျိုးဟိုဖြစ်နေဆက်ပြီးတော့အဲ့ထဲမှာသူခန့်နေတယ်မှာညီရတော့တွေ့ရစကားတည်းစကားမှုပါတွေ့တယ်ဟုတ်အကြောက်မဲပေါ့ဟုတ်ဒီဟိုနေရပေါ့မျိုးမထွေးနေရဟုတ်မျိုးမထွေးနေရကိုခန့်တာတယောက်ပြီးတော့အဲရမခတိုင်းမှုနေရဟုတ်အဲတို့တိတိမှုတွေပါလေခန့်နေအဲတိတိတို့ပါတို့အဲပထမဆုံးစသပြီးတော့တိတိကောင်ထားလိုက်ပါဌာနချုပ်ကြီးရှိသေးတော့ဟိုအင်းနိုင်မှာရှိသေးတဲ့အခါကျတော့နည်းနည်းလေးဟိုခန္ဓာသေးတာပေါ့နော်။မြန်အကောင့်ထဲပြလို့ရသေးတယ်။ပြလို့ရသေးတယ်။ तू တအဆောက်အဦကြီးတွက်ကြည့်လို့ရသေးတယ်။ဒါငါတက်မှမူလောက်ရတယ်တက်။ဟိုကတိုင်းမူယုံဆိုတာလည်းမရှိတော့ဘူးကွာ။အဲဟုတ်တယ်မလား။ပြီးရင်တိုင်းမူအစင်းတဲ့ဓာတ်ပုံတွေချိန်တိုင်းဟိုဒီတိုင်းကစီဝေးခန်းမကြီးထဲမှာဆိုလို့ရှိရင်လည်းဟုတ်တယ်မလား။ဒါတော်လိုင်းတက်ဖွဲ့ကြီးဝင်ပြီးတော့မှဒါဗီဒီယိုဖိုင်တွေလည်းအများကြီးတက်လာတာတွေ့နေရတာပဲနော်။ရမခစခန်းယုံဆိုင်းမုတ်ကြီးတို့ဘာလို့တွေဟိုကရိုက်ပြီးတော့မှဗီဒီယိုရိုက်ပြီးတော့မှသူတို့ကဒါပေမဲ့ရမခသူတို့သူတို့လက်ရှိချိန်ကြီးကမကြသေးဘူးပဲသူတို့ TikTok မှာမကြသေးဘူး TikTok နဲ့ Telegram နဲ့ဟိုမှာမကြသေးဘူးပဲအဲ့လို့ဆိုတော့ဟိုပထမဆုံးစပြီးတော့ဟိုဖြစ်တယ်စတွေးမိတာကဘယ်ဘက်စိတ်ကိုအရင်ကတ်ရမလဲပေါ့တရားတိုင်းမူကတိုင်းမူဘယ်အစ်စ်ထုတ်ပေးမှာလားဘလို့လဲတော့เนาะတိုင်းစစ်တာနာကျူကြီးအရှင်းမြောက်တိုင်းစစ်တာနာကျူလို့တော့သူခေါ်တော့ခေါ်သုံးဆွဲမယ်ကြီးလေဟာဒါပေမဲ့ဥမာဟိုတခြားနေနေကသူ looking ကမျိုးတစ်မျိုးကတည်ရင်တစ်ခုမှာเออดูหัวลูบยาละคาซะพ่นลงอ่ะลูบอ้าวๆยาละคาพ่นลงอ่ะดูคาลา66โคลันเนี่ยมาตั้วพี่တော့มายုံးยินไส้ไล่ยုံးไส้พี่တော့มาตรุดีแต้ต้ายสิรณาจุยုံးอยู่ไอ้ขาจะมาซะพี่ตีซอกพี่တော့มาอยู่ดาบ่เนาะเออแล้วโหลเว้ยตูอ่ะตะชาตูลุกิ้งอ่ะမျိုးตะမျိုးมาตั้วพี่တော့มาต้ายมูก็ตั้วเฉยไส้ค้านพี่တော့มาต้ายยုံးอยู่ขนาดนี้เออအယုံယူအယုံအယုံရွှေ့မလားပေါ့တော်တိုင်ယုံယူရွှေ့မယ်ဆိုတော့တိုင်ယုံအစ်စောက်အောင်ပေါ့ဟုတ်ဟုတ်ဒါပေမဲ့ဆာရဲဆာတန်းနေဘာဒီညာတွေဆိုတော့ဘာမှမရှိတော့ဘူးပေါ့သူတက်ဖွဲ့တွေသူတက်ဖွဲ့သူတက်ဖွဲ့သူတက်တွေပေါ့နော်ရှိတယ်ရှိတယ်4000နည်းနည်းကြတာရှိရဲ့ဒီဖွဲ့တွေလည်းကိုပြန်လွတ်နေပေါ့နော်ပြန်လွတ်နေရလေးမှာလည်းတွားတွေးတာဆိုလို့ရှိရင်ဒီ MNDA ကဟိုကလာတာဆိုလို့ရှိရင်ဒီမှာ6000ပြက်နဲ့ဟိုရဲဘော်4000လို့ဒဏ်ရာရတာ4000ဆိုတာမသိဘူးပါတယ်အာဆရာတို့ကားနဲ့ထည့်ပေးလိုက်ရှင်တယ်ဘာညာရတယ်ထည့်ပေးလိုက်အဲလူသားချင်းစာနာမှုတွေလေအဲ့မှာအများကြီးတွေ့ရတယ်ပြီးတော့အဲ့ခြေထောက်ပြတဲ့ဟိုဟာကိုကားဘော်ကနေ4ကားဘော်ကနေပြီးတော့မှကျော်ပိုးပြီးတော့မှဟုတ်ဟုတ်ဒီ MND ရဲ့ရဲဘော်တဲဝါးပေးတာပေါ့နော်ဒီလိုမျိုးဒီဟိုဟာဖြစ်တာပေါ့အဲ့တော့ဒီသူတို့ကတော့ဟိုမန်ကတော့တင်းနေသေးပဲပေါ့နော်ဟုတ်ကဲ့နောက်ဆုံးညီလေးကနေပြီးတော့တနေရာတဲ့ကွက်ကြံနေတဲ့အဲ့နေပြီးတော့တဲမှာပဲဟိုမင်းဟိုတိုင်းမူကမင်းဟိုယုံမှန်နေဒီတိုင်းမူကဒီယုံမှန်နေမင်းကပုပ္ပသီတိမင်းကဇေယသီတိမင်းကတကီနာအဲ့လိုမင်းတကောမင်းဟောလို့အဲ့လိုအဲ့လိုမျိုးတွေများလုံးမလာမသိဘူးပေါ့နော်အဲ့တော့ဒီဟာကဟိုလူဆိုရညီတွေအရှုံးလက်ကိုခံရတယ်အရှုံးလက်မခံသေးသေးကတော့ဒါဆက်ပြီးတော့ရှုံးနေဦးမှာပဲရှုံးမှာရှုံးနေမှာဆက်ပြီးဒီဟာကိုပြန်ပြီးတော့မှဟိုငါဘယ်လိုလုံးရမလဲဆိုတော့ဟ
ာကိုအကောင်းဆုံးနီးလန်းကိုမရွေးချယ်ပဲနဲ့အရှုံးကိုလည်းလက်မခံဘူးအကောင်းဆုံးနီးလန်းကိုလည်းမရွေးချယ်ဘူးဒီတိုင်းပဲဆက်ပြီးခေါင်းမနေအောင်မယ်ဆိုရင်တော့မင်းအောင်လိုက်ဘွားတော်တော်ကြီးကိုစိတ်ပြက်เสียရပါတော့စိတ်ပြက်เสียဖြစ်တဲ့အပြင်မြန်မာနိုင်ငံကြီးကလည်းတော်တော်စိတ်ပြက်เสียဖြစ်သွားမယ်သူကတနိုင်ငံလုံးဖိုးဖိုးငင်းငင်းကြီးမှာအားမရသေးဘူးဖြစ်ရင်အေးလေအဲ့တော့မင်းအောင်လိုက်နောက်ဆုံးကတော့သူကစောနာကိုပြောလို့ပဲစစ်တိုင်းကြီးအကုန်လုံးကြောက်သွားလဲပဲနေပြည်တော်ထဲမှာသူနဲ့ကျန်တဲ့အဖွဲ့ကို14ယောက်ကိုရုံး14ယောက်ပေးထားပြီးတော့မှမင်းဟိုမှနေဆိုပြီးတော့မှလုံးမဲ့သဘောအချင်းတွေတော့ရှိတယ်ဟုတ်ဟိုကပြီးရင်ဟိုပြောတဲ့အချိန်မှာဒီကောင်မလျှော့တော့မလျှော့သေးဘူးအခုသူတို့ရမခရှုံးနေရခြင်းအကြောင်းပေါ့နော်အဲသူကအဲဥစ္စာကိုသူကအဲဘယ်လိုပြောပြန်ပြီးဆွေးနေတယ်ပေါ့နော်အဲဆွေးနေတဲ့အခါမှာသူကအဲ viewer ပြောင်းမယ်ဆိုပြီးတော့တည်ရတယ်ဟိုက viewer ပြောင်းဘာ viewer ပြောင်းသူကဘာ viewer မြောက် viewer ပြေး viewer viewer မမြောက်မဟုတ်တော့မြောက် viewer ဖြစ်နေအခုကဒါအဲဘိုးချုပ်ကင်မှုစနစ်ကို short ချမယ်ပေါ့လေအဲအထက်အစင်းစင်းအမိန်ပေးတဲ့ဟာပေါ့နော်အဲဥစ္စာကိုသူက short ချပြီးတော့အဲဒါအောက်မှာရှိတဲ့မြေပြင်ခေါင်းဆောင်တွေကိုသူကအာဏာအပြည့်ပေးမယ်ဆိုတဲ့ပုံစံမျိုးပေါ့သူတို့ဒီဟာကိုတော့နည်းနည်းစဉ်းစားလာနေပြီဒါကျွန်တော်ဘက်ကလည်းသတိထားစရာပေါ့နော်ဘာလို့လဲဆိုတော့အရင်ကကျွန်တော်တို့ဒါအမြောက်ပြစ်မယ်ဆိုရင်ဒါတမမူရဲ့ဟိုကတော့အတော်ကြီးယူရတယ်လေချောင်းပြစ်ကူတောင်းမယ်ဆိုရင်ကကကြီးရဲ့ခွင့်ပြုချက်ကိုယူရတယ်ပေါ့နော်အဲ့တော့ကျတော့အဲ့လိုမျိုးတွေတောင်းနေရတဲ့ဟာကသူတို့အတွက်အဆင်မပြေဘူးဆိုတာသူတို့သိလာတယ်ကျွန်တော်အရင်တော့မပြောဘူးတမင်ထားတာလေပေါ့နော်ဒါပေမဲ့အခုသူတို့ကအဲဥစ္စာတွေကိုပြန်ပြီးတော့ပြင်ဆင်လာနေပြီဆိုတော့နည်းနည်းတော့သတိထားသင့်တယ်ပေါ့နော်အဲဒါပေမဲ့လည်းခုနပြောလို့ပေါ့ရမခမှာဆိုရင်ဘုံရဲ့ယာမခကိုမကြဖို့အတွက်သူတို့ဗိုလ်ချုပ်တွေအများကြီးပဲဝိုင်းတိုက်တာပဲနေเนาะအဲကြောင့်ယာမခမကြဖို့ဗိုလ်ချုပ်အများကြီးတိုက်တာတော့ယာမခကြီးကြွားရဲဆိုရင်နောက်ထပ်ဘယ်ကောင်းလာလာဘယ်တိုင်းဖြစ်ဖြစ်ပေါ့เนาะဘယ်လိုပဲဖြစ်ဖြစ်မရှုမလားဒါအဓိကဘယ်လိုဖြစ်နေဆိုတော့တော်လိုင်းတက်ဖွဲ့တိုက်မတိုက်ပဲကျွန်တော်ကကြည့်အောင်အဲ့လိုဖြစ်နေရမင်းတို့ဘာမှမလုပ်နိုင်တော့ဘူးအဲငါတို့ဘက်ကအဖွဲ့တွေလုတ်တဲ့ဟာကိုပဲငါတို့ကြည့်အောင်ပဲငါတို့ဘက်ကလုတ်ပြီဆိုရင်လည်းမရတဲ့ဟာမရှိဘူးအဲအဲ့လိုမျိုးကိုကျွန်တော်ကပြန်ပြီးကြွေးကြော်အောင်ဖြစ်နေအောင်နော်အဲကြောင့် तू လုတ်နေတဲ့ဟာလည်းအရာထင်မယ်တော့ viewer ပြောင်းမယ် viewer ပြောင်းမယ်ဆိုလို့ပြောရတယ် viewer ပြောင်းအောင်ကြီးရယ်ဆန္ဒညီလေးပြောလို့ပေါ့ဘိုးဘိုးချုပ်ကင်မှုစနစ်ကိုချော့ချလိုက်မယ်ချော့ချလိုက်ပြီးတော့မြေပြင်တက်မှုကမြေပြင်အခြေအနေပေါ်ကြည့်ပြီးတော့မှစစ်ကစားကသူစစ်ကစားဝင်ပေးမယ်ပေါ့အဲဆိုလို့ရှိရင်ဒီသိုးဝင်းကမော်လမြိုင်မှာလာထိုင်ပြီးတော့မှအောင်စီကချစ်စင်ကြီးကိုကိုက်ခဲ့တာဒီတဲ့ခြေတန်းကြရင်သူကိုယ်တိုင်ချင်းချလွယ်ဖို့ပဲရှိတော့တယ်ဟုတ်တယ်မလားအခုချင်းချမဟုတ်တော့ဟိုနေ့ကကိုမာဝီပြထားတယ်ရေဘုံနေဖြစ်သွားပြီအဲသူကိုယ်တိုင်ဒီချစ်ချောင်းလေးကိုလိုက်ပြီးတော့မှကိုက်ခဲ့တဲ့အချင်းမော်လမြိုင်သူကိုယ်တိုင်ပွိုင်ပြေးရတော့မှဟေးလေမော်လမြိုင်ငါလာလို့ရှိရင်ကြီးတွေကမူတုံပြီးွားလို့ရှိရင်ဒီဘက်ကလာလို့ရှိရင်အိန္ဒုဟုတ်အိန္ဒုပြီးရင်လာလိုက်ကော့ဂရိတ်ပဲလေဒါပဲဒီကော့ဂရိတ်ကနေပြီးတော့မှဒီဘက်ကိုတက်တဲ့ဟာကတကယ်မှနီးနီးလေးပဲရှိတော့ဟုတ်တယ်နီးနီးလေးပဲရှိတော့ဒါတော့မှ तू ဘလို့မှကိုမရတော့ဘယ်ဘီဝါကိုပြောင်းညင်လေးရတယ်ဟုတ်လို့ပြောင်းညင်တဲ့သူကဘီဝါပြောင်းကျူကျူလာဘီဝါကိုပြောင်းမှာပြရတော့အဲပြောချင်တာသူတို့ရဲ့ဒီလုံနေတဲ့လုံရဲ့အမားကြီးကိုမဆန်းစစ်ပဲနဲ့ပေါ့နော်သူတို့ကျူးလွန်နေတဲ့ဟာတွေကိုမဆန်းစစ်ပဲနဲ့တခြားမရောရစီလို့ပေါ့နော်အဲသူတို့ရှုံးနေတာဝင်ဟန်ရတော့မယ်ကွာဒူးထောက်ရတော့ထောက်လိုက်တော့အခုကဟုတ်တော့သူကအဲ့လိုမဟုတ်ဘူးအဲသူတို့မြဲတဲ့နိုင်နေသေးတယ်သူတို့ပြန်ပြီးလှုပ်လို့ရမယ်အခုဆိုဒါရမခတိုင်မှုအစ်စ်ပေးတာလို့ပြောဆိုဘုံခုနပြောလို့ပေါ့ရအောင်ပြန်ယူမယ်ဆိုတဲ့ပုံစံမျိုးအဲ့လိုပုံစံမျိုးတလွဲဟာတွေကတော့ရှိနေတော့မယ်ပေါ့နော်ဒီကောင်လေးအုံတော့လေးပြတ်သွားလားမသိဘူးနော်တခုတော့တခုခုခဲလွတ်သွားတယ်ဘယ်ရင်ပြန်ဆုံးမရအောင်အဲပြီးတော့အဲအခုနောက်ပိုင်းသူတို့ဘက်ကလှုပ်တဲ့ထဲမှာကစိတ်တဲ့စစ်စင်ရေးဟာမျိုးလေးတွေတော့တွေ့လာရတယ်ဒါမဲ့လည်းအဲကျွန်တော်တို့လောက်ကောင်နေရှိနေသေးတာတော့မင်းတို့လုံးသမျှပေါ်နေဦးမှာပဲလို့ကျွန်တော်ပြောရမှာပေါ့နော်။ငါဘာလို့လဲဆိုတော့ MND ရတဲ့ဒါလာရှုံးမှာပေါ့နော်။အဲသူကတဲ့အင်တယောက်စစ်မှုထမ်းမနေရဆိုပြီးတော့သူကလှုပ်တယ်ပေါ့။အဲလှုပ်ပြီးတော့အဲအဲ့လိုစစ်မှုမထမ်းမှုဆိုရင်ပိုင်ဆိုင်သမျှပိုင်ဆိုင်မှုတွေအကုန်သိမ်းမယ်။အဲ့လိုပုံစံမျိုးနဲ့ထုတ်ပြန်ချက်လှုပ်တယ်ဆိုပြီးတော့စစ်တပ်ကဒါဝါလာဖြန့်။အဲတရုတ်စာရင်နဲ့ထွက်လာတယ်ပေါ့နော်။အဲ့လိုဝါလာဖြန့်တော့ကြောင့်ဟိုကျွန်တော်တွေးမိရပါဘုံကစစ်တပ်ကိုမတိုက်ရှင်တဲ့ကောင်ဘယ်ကောင်များရှိသေးသလဲဆိုပြောတော့နော်ဘာဖြစ်လို့လဲဆိုတော့ MNDA ကအဲ့လိုမျိုးအတင်းကျပ်ကြီးလိုက်ပြီးစူဆောင်းနေရတာမလို့တဲ့အချိန်ကြီးအေးဒီအဖွဲ့တွေဒီအဖွဲ့တွေကိုငါတို့ဒါစစ်မှုထမ်းမှုအတွက်ဖိတ်ခေါ်တယ်ဆိုပြီးတော့ပြောလိုက်ဖိတ်ခေါ်တယ်ဆိုတာပြောလိုက်ဘုံကအဲ့နေရာထိရောက်အောင်သွားပြီးတော့စစ်ခွေးကိုတိုက်ဖို့အတွက်တိုက်ပွဲဝင်မဲ့သူတွေကအများကြီးရှိတယ်ဒီလိုမျိုးကြီးချင်းချောက်အကြက်ကင်နေစရာမလို့ဘူးဘုံဒီတိုင်းလားလက်နက်ကင်တပ်ဖွဲ့တွေအားလုံးရဲ့တမိုင်းကိုပြန်ကြည့်လိုက်ဟုတ်အလုံးစုံတမိုင်းကိုပြန်ကြည့်လိုက်လို့ရှိရင်ဒါကိုရီလေဟိုစစ်တပ်ထဲမှာလည်းနေခဲ့တယ်ပြီးတော့ဒီတော်လိုင်းတက်ဖွဲ့နေဆိုလို့ရှိရင်အခု
ဒီဘက်ဟုတ်တယ်ဘက်ကူးပြောင်းလာပြီးတဲ့နောက်ပိုင်းမှာဒေါ်လာရေးတက်ဖွဲ့ရင်းနဲ့ရင်းရင်းနီးနီးဟုတ်เนาะဟိုတချို့ဆိုလို့ရှိရင်တော်တယ်သွားတော့မှဆိုလို့ရှိရင်ဒါအတူတူအတူတူတဲတဲအတူတူအိတ်ခဲ့ပြီးတော့မှတကားကြီးအများကြီးပြောခဲ့တဲ့လူတွေအများကြီးရှိတာပေါ့เนาะအဲ့တော့ဟိုတယောက်ဆိုလို့ရှိရင်ညီလေးနဲ့တွေ့တဲ့တယောက်ဆိုလို့ရှိရင်မှာ6တောင်းတောင်ဟိုဖြစ်တာအသက်50ရှိနေပြီဟုတ်ဟုတ်ဒါပေမဲ့ဟုတ်သူဒီသူဒီတက် KNU တက်ဖွဲ့ထဲမှာသူတာဝန်မထမ်းဆောင်နိုင်ဘူးလို့သူပြောလိုက်ရင်လည်းရပြီရတယ်ဒါပေမဲ့သူဒီနေ့ဒီချိန်ဒီနေပြီးတော့သွားမယ်ဆိုငါ live ကျွန်တော် live ဟုတ်မယ်6အောင်ပါဟုတ်တယ်ကျွန်တော်6အောင်မယ်လူကပူလေးရဟုတ်တယ်6ကလည်းဟိုဖြစ်တာထိထားတယ်ဟုတ်တယ်เนาะဒါပေမဲ့ live ဟုတ်မယ်ဆိုတော့ကြိတ်ချင်လို့စိတ်မျိုးအဲ့တော့ဒီတိုင်းသားလက်နက်ကိုင်တက်ဖွဲ့တွေရဲ့တမိုင်းအရင်ဆုံးကြည့်ကြည့်အောင်ပေါ့ကြည့်ကြည့်လို့ရှိရင်သူတို့ဒီရဲ့သူတို့ဒီရဲဘော်တွေနဲ့သူတို့အဲ့လိုမျိုးတကယ်ဟိုအသက်ကြီးရဲ့လူတွေရဲဘော်ဟောင်းကြီးတွေနဲ့တွေ့လို့ရှိရင်လည်းဟာငါတို့တော့ကွာငါတို့ကိုအတင်းအာရမ KNU ကအတင်းအာရမလာခေါ်ထားတာဟုတ်လား KNU ကအတင်းအာရမလာခေါ်ထားတာအေးရအတင်းအာရမလာခေါ်ထားတာလို့ပြောရင်တူတယောက်မှမရှိမရှိဘူးဟုတ်တယ်စစ်တပ်ထဲကပဲအတင်းအာရမခေါ်ခန်းလို့အခုဆိုလို့ရှိရင်အင်တာဗျူးတွေတက်နေဟိုစိုက်ကားနေနဲ့ညီလေးတယောက်ဆိုလို့ရှိရင်တငင်းကုန်းစူးစောင်းရေးကိုအတင်းအာရမခေါ်သွားပြီးလမ်းနေပြီးတော့ဒီ PDF တွေဖျက်ကယ်လိုက်လို့ဟုတ်တယ်ဟိုဖြစ်လာတာပေါ့နော်လွတ်မြောက်လာစစ်တပ်ထဲရောက်မသွားဘဲနဲ့ तू ဆိုလို့ရှိရင်ပြောပြတာ तू ဆန္ဒနဲ့မဟုတ်ဘူးဆိုတဲ့ဟာကအဲ့မှာပေါ်တယ်အဲ့တော့ဘလို့ပဲ live သူတို့ live ပြီးတော့မှတရင်မှားကြီးရဲ့ live ပြောနေပါစီပေါ့နော်တရင်မှားကြီးကဘလို့ညီလေးနဲ့ကိုနဲ့တောင်ပဲဟို Telegram channel တွေရောက်လာလိုက်ဟိုသူကျွန်တော်တို့စလာတော့စပိုင်းနဲ့စလာတော့ကဆိုလို့ရှိရင်ကိုစဝင်ဝင်နေတော့ဆိုရင်ကိုပုံနေတယ်သူတို့ Telegram မှာဟိုပြန်ပြီးတော့ဖြန့်တယ်ဒီဘက်ကအဖွဲ့ကြီးကကိုတို့ရှင်းပြအောင်ဆိုပြီးတော့မှတရားဘုံဘူးအောင်မြင်ပါစေဟုတ်တယ်တရားအောင်မြင်သွားဟိုကြီးမှန်းချက်ကိုအောင်မြင်သွားလှုပ်ဆောင်လာနိုင်ခဲ့ပါစေ။ဘာဖြစ်လဲညာဖြစ်နေလဲ။သူတို့လွတ်လိုက်တဲ့တချို့လို့စာရီရေးတယ်။ပြီးသွားတော့တခါအခုကျတော့နည်းနည်းဟိုနှစ်နှစ်ကျော်သုံးနှစ်ဝန်းကျင်လည်းရောက်လာရောဟိုဟာဖြစ်သွားပါဟိုဘာလဲလောက်ကောင်ဖြစ်ပြန်ရော။ညာမျိုးမျိုးအဲ့တော့သူတို့ကတော့သူတို့မလို့ရင်မလို့မုံတီးသလိုတော့ရေးနေမှာပဲပေါ့နော်။အဲ့ဒီဟာကသူကတက်ဖွဲ့တီးတန်ကိုကကကုံပေါ့။ကကကုံအရင်တော့ကကကုံခေါ်တာပေါ့။အခုကပါလေဒရင်နဲ့နိပညာဌာနလားမသိဘူးသူတို့အဲ့လိုမျိုးကကကွန်ကိုနာမည်ပြောင်းလိုက်ပြီးတော့မှယုံသုံးပါနဲ့တူတယ်အောက်မှာကကကပြီဟိုဇော်မဲလင်ရဲ့ယုံအပေါ်တန်းမှာကအဲ့ဒီကကကွန်အဲ့ဒီကကကွန်မှာဆိုရင် तू တီးတန်းကြီးကိုစုဖွဲ့ပြထားပြီးစုဖွဲ့ထားပြီးတော့မှလိန်မုတ်တွေကိုစုဖွဲ့ထားပြီးတော့မှငါလည်းအစုဝေးတယ်ဘဲစာဘဲစာကိုအတူထုတ်ရမယ်ကိုဆိုရင်သူရဲကောင်းလက်မှတ်အတူတွေပါထုတ်ပြီးတော့မှသူတို့ line board တင်ပြီးဖြန့်တယ်ဒါဘိုးကျုံမူကြီးတန်းရွှေလက်မှတ်နဲ့ဒါကြီးလမ်းမကြီးနဲ့အဲ2017မှာတော့ဒီရှမ်းမြောက်တိုက်ပွဲမှာရိုးရိုးချွတ်ချွတ်တာဝန်ထမ်းဆောင်ခဲ့တဲ့အတွက်အဲပြန်နှံဝင်ပဲဘလောက်ဘလောက်ဒီလိုမျိုးဒီသူတို့တွေဒီဘက်ကအဖွဲ့တွေကိုကိုယ်မယုံအောင်လို့ဟုတ်ဟုတ်အတူဆိုပြီးတော့မှအတူတွေပေါ့နော်အတူပါလှုပ်တာကတော့စစ်တပ်ကအတူပါလှုပ်တာကသူကတကယ်ဟုတ်ကိုဟွာဖြစ်နေပြီဟိုဘယ်လိုပြောရမလဲအကျွမ်းနဲ့ဝင်ဖြစ်နေအသားကျနေအသားကျနေသူကသူတို့ရဲ့အဓိကလုပ်ငန်းစဉ်ဖြစ်နေဟုတ်တယ်ဘာတိုက်ကတေဟိုတာဝန်ချက်ကမရဲဘော်တယောက်ပျောက်သွားတယ်ပျောက်သွားရဆိုလို့ရှိရင်အရင်မပြောသေးဘူးတရေးဖို့ရေးပါလို့တရင်မဖို့သေးဘူး तू အရင်ဆုံးရှာလိုက်တယ်3နာရီ4နာရီလောက်ရှာလိုက်တယ်မတွေ့ဘူးဆိုမှ channel ချိန်မှာတော့မထူးပါဘူးမထူးပါဘူးပဲဟုတ်ဟုတ်တန်းပြောလူဆုံးมาတယ်ပဲဟုတ်ဟုတ်ပြီးတော့မှ3နာရီ4နာရီလောက်ရှာလို့မတွေ့တဲ့အချိန်ကြမှာ तू ပြောလာတယ်တရေးဖို့ရေးကိုဟုတ်အဲ့မှာတရေးဖို့ရေးရချက်ချင်းတရင်မှုထားရုပ်တစ်ခွန်းတရင်မှုမပြောသေးဘူးပြောသေးဘူး तू ပါဝါနဲ့လိုက်ရှာအောင်မှာလိုက်ရှာသေးတယ်နောက်တဲ့အဲ့မှာဟိုက၄နာရီလောက်တာဝန်ချက်ကအချိန်ယူလိုက်တယ်။ဟိုကတရေးဘူးကြီးက၄နာရီလောက်အချိန်ယူလိုက်တယ်။အထားရုပ်တစ်ခွဲမှုကိုထပ်ပြောထားရုပ်တစ်ခွဲမှုဟာမင်းတို့အဲ့လိုတော့မရောက်လေကွာ။ရှာအောင်ဆိုတော့နောက်တဲ့၄နာရီလောက်အချိန်ယူလိုက်တယ်။တရက်လောက်ကုန်သွားပြီ။12နာရီလောက်ကုန်သွားပြီ။ကုန်သွားချိန်ကျမှနောက်ဆုံးဖြူကားပြာကကြာကမှတရေးမှုကိုပြောတာ။ပြ။တရေးမှုပြောတာ။အဲ့ဒီအချိန်ကျမှတရေးမှုကဟာတက်မအောင်မတင်ပြသေးဘူးသူကလည်း။သူက၄နာရီလောက်ตัว4นายนี่หมูตัวลาบาฉีပြီးတော့ဟိုကြောင်အဲ့ကောင်အိမ်နေဖုံးဆက်လို့ဘာဖြစ်လဲညာဖြစ်ဒီကောင်ကဘယ်မျိုးသားလဲလို့ဟုတ်တယ်ဘယ်လိုလို့ညာလို့လို့ဆိုပြီးတော့မှာ तू လာတာကိုအိမ်ထဲထည့်နေသေးတယ်အဲ့လိုမျိုးရိတ်ခါနဲ့ရိတ်ခါဆိုမျိုးအဲ့လိုအစင်းနဲ့လိန်လာတဲ့ဟာကလိန်လာတဲ့သူတို့အချင်းချင်းတော့မယ်လိန်လာဟုတ်ငါပြည်သူဆိုရင်တော့မပြောနဲ့တော့ကျောင်းကအဲ့ကြောင့်ကြွားတယ်ဘုကအဲ့စာထွက်တဲ့အချိန်မှာကျွန်တော်ရှိပါဘုကတာဝန်မှုကြတယ်အဲ့တက်တယ်မှာတာဝန်မှုကြတယ်ဗိုလ်ကင်းကင်းမှုအဲတာဝန်ကြတဲ့အချိန်မှာကျွန်တော်တာဝန်တာဝန်ဝေတရားများဆိုပြီးစာအုပ်မှာကျွန်တော်တနေ့ကိုကိုချက်ဖြည့်ရဦးတဲ့ဟိုဟာတစ်ချိန်ကိုကိုချက်ဖြည့်ရတစ်ချိန်ကိုကိုချက်တော့တော့မရေးနိုင်ကြဘူးဒိုက်လည်းမစစ်နိုင်ကြဘူးလေဘုမာတဲ့ငါအဲ့လိုမျိုးဆိုရင်အဲ့မှာရှိတဲ့ကင်းသားဖြည့်ထားတယ်ဟုတ်တယ်တခါကြည့်ရင်လက်မှတ်တောင်းသွားမထိုးဟုတ်တယ်အဲ့ဟိုဟာပဲအဲ့ဘိုးကြီးလက်မှတ်ကိုတခါလည်းထိုးပေးတာကိုတက်ကဒီဟ
ဟိုဘိုးကင်းကအဲစစ်ခရာမှုတ်တဲ့ရဲဘော်ဆိုလို့ရှိရင်တင်းရင်မှုလက်မှတ်ကနေဟိုဒီနေ့ရောက်တဲ့မနေ့တနေ့ရောက်တဲ့ဒူးဘိုလက်မှတ်ကြီးအကုန်လုံးရတယ်ဒီကောင်ကပြီးအကုန်လုံးနဲ့လေးရည်တူအောင်လိုက်ရေးတယ်အဲ့ဒါပြောတာလေးရည်တူအောင်လိုက်ရေးပြောအဲ့လိုမျိုးသူကစစ်တပ်ကသူကမိုးလင်းကလေးကလိန်မိုးချောင်းမူတာဝါဒါဆာကျူးလွန်တာကဆာမိုးလင်းတယ်6နိုင်9နိုင်ခွဲ6နိုင်နေမီမထူးပေးကလေးကသူကဖုံးဆက်လိုက်ကလေးကဘာလူဆုံးมาတယ်လို့ပြောကလေးကကိုစပြီးလိန်ပြီဟုတ်တယ်စပြီးလိန်အဲ့ရနေညမိုးချိုးသူတီညနေ6နာရီပြိတယ်ညနေ6နာရီနေမြေတို့ပြိတချို့ဆိုည10နာရီထိဟုတ်တယ်ချို့တက်မှတ်မှုတွေဆိုည10နာရီထိဖုံးဆက်ခိုင်းတယ်ဟုတ်ကဲ့အရေးကြီးနေမြေဆိုည10နာရီထိဖုံးဆက်ခိုင်းတယ်ဟုတ်တယ်10နာရီလဲလူဆုံးပါလဲလူဆုံးပါလဲပဲမနေ့အောက်မှာငုံကြီးရောလူမှမရှိရောအဲ့လိုမျိုးအဲအကြောင်သူကအလိန်နဲ့အကျွမ်းတဝင်ရှိနေတဲ့နေရာဖြစ်တဲ့အတွက်သူတို့ထုတ်သည်မှ statement တွေအကုန်လုံးကလည်းအမှန်လို့ဒါပြည်သူနေနေလည်းမယုံစေချင်ဘူးတချို့ဟာတွေအမှန်နေမပါဘူးလားဆိုပါတာပါတယ်အဲ့မဲ့စိတ်တဲ့စစ်စင်ရောလုံးတယ်စိတ်တဲ့စစ်စင်ရောလုံးတယ်60ရာခိုင်နှုန်းလောက်ကတော့အမှားအမှား10ရာခိုင်နှုန်းလောက်ကတော့အမှန်ဒါတော့မဖြစ်စားတဲ့အချိန်ကြမှာဟုတ်တယ်မှန်ပြီးလဲရတယ်မှန်ပြီးလဲရတယ်အဲ့ဒီလာချိုကြီးသူဆစ်ရှုံးมาရေလို့မိန်ကိုထွက်ပြောပြီးမှာပဲလာချိုတိုင်းမှုတော့ကောက်ခံသေးတယ်ဘလောက်ဒီမျက်နှာပြောင်ရဲဆိုလဲဟာကတော့အဲ့ဟိုတွက်မနေနဲ့တော့ဗောနော်မင်းအောင်လည်းမျက်နှာပြောင်ချက်ကလည်းသူသူ့ရဲ့လိန်လေချက်ကလည်းအဲ့တော့တိုင်းမှုကို तू ဘလို့မိုတီနဲ့လွတ်မလဲဟုတ်ပြငါတပည့်သွားမင်းအဲ့တက်တော့မရှိတော့ဘူးကွာမင်းရတော့ကိုခဲလိုက်ကွာဟိုသူကသူလွတ်တဲ့တိုင်းမှုတော့သူကဒူးလကခါကျုပ်ဆိုတော့သူသူခေါ်တော့တွေးဦးမှာပဲတွေးဦးမှာသူကနေပြည်တော်ကနေပြောင်းရမှာဆိုတော့ခေါ်တော့တွေးဦးမှာပဲသူတွေးမက်ဆီလေးတော့လက်ဆောင်ပေးလိုက်တယ်မင်းတို့ရောတပည့်ကြီးမင်းဒါလေးတော့ယူပါတော့မင်းဆောင်တာအဲ့ဒီမှာဆောင်တာဟိုတော်လိုက်တဲ့ဘွဲတွေကလည်း light ထဲမဝေးနိုင်ဘူးလေပတ်တန်းတဲ့ကိုဒီရှိမှာမက်ဆီဆိုတာလည်းရှားတယ်လေဟုတ်တယ်မလားအဲ့တော့ဒါစစ်တပ်ကထုတ်ပြန်နေပါလေဆိုတဲ့ဟာတွေမှာအဲစိတ်သက်စစ်စင်လုပ်တဲ့ဟာမျိုးတွေရှိတယ်ဒါပေမဲ့သူတို့ရဲ့ဟာစိတ်သက်စစ်စင်မဖြစ်ဘဲနဲ့ဟုတ်တယ်သူတို့ဘယ်တော့အသုံးမချလဲဆိုတဲ့ဟာကိုလိုက်လံပြီးတော့ဒါသူတို့ပြနေတဲ့အတိုင်းပဲပေါ့နော်ကျွန်တော်ကလည်း support မှာ support မှာပေါ့နော်ပြီးရင်ဒီခုဒါကအဲစစ်တပ်ကအဲ့ဟာနဲ့ပဲပတ်သက်ပြီးပြောချင်တာလိန်နေပေါ့နော်ပြည်သူကိုလှည့်ပြားတယ်ပေါ့နော်သူတို့လူသစ်စုဖို့ဆိုပြီးတော့လုပ်တဲ့ဟာတွေကအတင်းအဓမ္မလူသစ်စုဆောင်ခိုင်းတယ်ဆိုတာအခုဆိုရင်အဲဒီအသက်ကတ်သက်ချက်ကပေါ့နော်နှစ်ကတ်သက်ချက်ကတော့50ထိတောင်ဆိုပြီးတော့ဖြစ်သွားတည်ရ50ထိဖြစ်သွား35တွေပါလိမဟုတ်တော့ဘူးအဲ16နှစ်တွေ18နှစ်တွေမဟုတ်တော့ဘူးအဲ့ထက်ငယ်တဲ့ဟာလဲခေါ်မယ်ပြီးရင်အဲ့ထက်ကြီးတဲ့ဟာလဲခေါ်မယ်ဆိုတဲ့ပုံစံဖြစ်သွားတယ်အဲ့ဒီဟာလဲကျွန်တော်တို့ရှေ့ပိုင်းမှာကျွန်တော်ပြောဘူးတယ်ဟိုမှာပြောဘူးတယ်ဆိုတာဒီဟာကြီးဆက်ဆပ်ခြင်းသူတို့ထုတ်ပြန်လာတဲ့ဆိုတဲ့အချိန်မှာဘာအချက်လဲဘာမှသိမပါဘူးဒီစစ်မှုထမ်းမနေရတနိုင်ငံလုံးအတိုင်းအတာနဲ့အဲပတ်သက်ပြီးတော့နိုင်ငံအဆင့်ထုတ်ပြန်တယ်ထုတ်ပြန်ချက်ထဲမှာစီကံချက်တွေပါလိကြီးလိုက်ရင်တက်မှတ်ချက်တွေပါလိကြီးလိုက်ဖြစ်တယ်လို့အဲ့ကနေ့ကကျွန်တော်ကပြောတယ်ဒါရက်မယုံသင့်ဘူးဒီထဲကအတိုင်းသူတို့လိုက်နာမှာမဟုတ်ဘူးအဲအဲ့ကြတော့အဲဖြစ်နိုင်ရင်တော့ဒါဒီထဲမှာမပါသွားဖို့အတွက်ကိုပဲလုံးကြပါဆိုပြီးတော့ပြောတာရှိတယ်ဘုံကအခုဆိုရင်အဲ့လိုမျိုးထပ်ပြီးတော့တိုးလာပြီအရင်ကနေ့ကလည်းရှိတယ်16နှစ်လို့ပြောရမယ်16နှစ်အဖွဲ့တွေလည်းဆွဲခေါ်သွားတယ်လည်းရှိတယ်အခု35နှစ်လို့ပြောရမယ်အခု50အထိပါတက်လာပြီပေါ့နော်အဲ့တော့အဲ့ထက်ကြီးတဲ့သူတွေလည်းသူတို့အတွက်ကလိုအပ်နေတာဖြစ်တဲ့အတွက်အဲအဓိကတော့ရှောင်ဖို့တိမ့်ဖို့လေနေနေပြောစီကျင်တာဟုတ်မှာဒီဒီအခုကဂျားမရှိတော့လေဘုံကဟိုပြောနေတာဟုတ်မှာတော်လိုင်းတက်ဖွဲ့တွေဘက်ကိုသွားမယ်ဆိုရင်ရွေးချယ်စရာအများကြီးရှိဟုတ်တယ်မင်းထောက်ဖို့လုံးမလားမင်းတိုက်ခိုက်ရေးလုံးမလားမင်းတခုခုကူမလားအဲဒီရုံးဖွဲ့မှာလုံးလုံးရှိတာလုံးလုံးရှိတာဒါမှမဟုတ်လဲလွံ့မြောက်တဲ့နေရာမှာပဲကိုမိသားစုနဲ့အေးဆေးနေစင်လားဒါအများကြီးရှိရရွေးချယ်စရာတွေပေါ့နော်သူတို့ကတဆင့်ကူညီပြီးပြီးကဲထုတ်ပြီးစစ်တပ်ဘက်မှာရွေးချယ်စရာမရှိဘူးဘုံသင်နဲ့သုံးလာပေးမယ်တနက်ပေးမယ်ခင်ရပေးမယ်သွားရှိတယ်မင်းမှမင်းတိတ်ကူးဆိုင်အဲ့လိုပုံစံတွေဖြစ်လာအဲ့ဒါတော့အဲ့ဟာတွေမှာအခုအသက်50အရွယ်ဆိုတော့ဘာလုပ်နိုင်တော့မှာလဲဘုံမသိဘူးအဲ့တော့အဲ့ဟာတွေတော့ကိုတဖက်ဖက်မှာရက်ဖို့တော့ဘူးနော်ဟွန်းနိုင်ငံတကာစံချိန်စံညုံးကသူကဒီအသက်60ဆိုရင်သူကပင်စင်သွားကြတာဟုတ်ပင်စင်သွားကြတာအဲ့တော့မြန်မာစစ်တပ်ကလည်းအရင်တော့အာဏာမသိခင်ကာလကြီးကအသက်60ဆိုရင်ဒီ retire သွားကြတာဟုတ်နားကြတာပေါ့နော်အဲ့တော့ဒီအာဏာသိမ်းပြီးတဲ့နောက်မှာသူအင်အားတဖြည်းဖြည်းနဲ့ပြုံးတိလာတဲ့အချိန်မှာသူဘာလို့သွားပြီးတော့ဟိုကလှုပ်လိုက်တယ်ဆိုတော့အဲ့ဒီ retire သွားဖို့62နှစ်ထိမင်းအောင်လာဆွတ်ဆန်းလိုက်တယ်အဲ့တော့နှစ်နှစ်ကာလသူကပြုံးပြီးထွက်ခွင့်မရတော့ဘူးထွက်လို့မရ retire သွားလို့မရတော့ဘူးသွားလို့မရတော့တဲ့အခါကျတော့သူကအဲ့မှာအင်အားကိုသူကဆုလိုက်တဲ့သဘောပေါ့နော်အဲနှစ်နှစ်လောက်အပြင်နှစ်နှစ်လောက်အပြင်ရောက်သွားမဲ့လူကဒီထဲမှာဆက်ပြီးတော့မှနှစ်နှစ်နေနေရမှာပေါ့နှစ်နှစ်ရအောင်အဲသူကသူခံမနေတာဒီလိုဒီနှစ်နှစ်တော်တွင်းမှာသူတောင်းဒီညင်အောင်လုံးမယ်ပေါ့ဒီရေခင်းကိုသူတင်းညင်အောင်လုံးနိုင်မယ်ဆိုတော့ရွယ်ချက်နဲ့အဲ့ဒီကနေအဲ့ဒီညံနေတာညံပူတာအဲ့ဒီနှစ်နှစ်လည်းမရလည်းမရအောင်ညီရသူနောက်ဆုံးအဲ့ဒီနှစ်နှစ်ကြော်ရတဲ့အချိန်မှာဘာသာလုံလာလဲဆိုတော့အခုလက်ရှိဟုတ်တယ်
ရှင်းမှုမထမ်းမနေရကိုသူပြထမ်းလိုက်ဟုတ်တယ်အဲ့တော့ရှင်းမှုမထမ်းမနေရကလည်းအခုလက်ရှိဆိုလို့ရှိရင်ခေါ်လာတဲ့ဖွဲ့တွေကိုတိလို့ရှိရင်တို့တော်လိုင်းတက်ဖွဲ့တွေကဂျားပြတိုက်ခိုက်လိုက်ဟိုကလှုပ်လိုက်ဆိုတော့ तू तू လုပ်ငန်းစီကမအောင်မြင်မအောင်မြင်ဟုတ်တယ်မအောင်မြင်ဟုတ်တယ်မအောင်မြင်တော့အဲ့အောင် तू ကပညာရှင်ဆိုရင်အသက်39အထိဆိုပြီးတော့ तू ကတတ်မှတ်ထားသေးတယ်အဲ့တော့အခုဆိုလို့ရှိရင် तू က50အထိဆန့်ထုတ်လိုက်တယ်ဆန့်ထုတ်လိုက်တော့ဘာပြောလို့40ပတ်လေ40ကြော်ဒီကတော့နည်းနည်းတန်တုံးမြန်တုံးအရွယ်လေးပေါ့နော်အဲ့လူတွေတော်တော်များများကတော့ဒါဟိုကိုပိုင်လုပ်ငန်းလုပ်နေတယ်ဆိုရင်တော့အဲဘေးလွရကိုတော့ရှောင်နေပြီဟုတ်ရှောင်နေပြီဆိုတော့ကဘယ်လိုရှောင်ရမလဲတချို့သူလာမေးဘယ်လိုရှောင်ရမလဲဆိုတော့ကျွန်တော်ကနီးစက်ရတော်လိုင်းတက်ဖွဲ့နဲ့ချိတ်ဆက်ရှိတယ်ချိတ်ဆက်စေခြင်းတယ်ပေါ့နော်အဲကျွန်တော်တို့ ਨੇ ချိတ်ဆက်တာတဲ့ဆိုင်နီးစက်ရအဖွဲ့ကိုချိတ်လိုက်တာ ਨੇ နီးစက်ရအဖွဲ့ကချက်ချင်းဟုတ်ခေါ်ချက်ချင်းဝိုင်ဘယ်နောက်လာခဲ့ညဘက်ဘယ်နောက်လာခဲ့ဒါမှမဟုတ်ဘယ်ဘယ်ကိုမရောမလဲနဲ့ထွက်လာခဲ့ဒီလိုမျိုးပေါ့နော်ဒီလိုမျိုးကဖြစ်ပြီးတော့မှအဲ့တော့ညီလေးပြောလို့ပဲစစ်တပ်ထဲမှာကသူကစစ်တပ်ထဲရောက်သွားဆိုရင်တနက်ကင်တာလည်းဒီကောင်းပဲဟုတ်တယ်ထမင်းချက်တာလည်းဒီကောင်းပဲဟုတ်တယ်နော်နွားမွေးတာလည်းဒီကောင်းပဲကြက်ချံဆောင်းတာလည်းဒီကောင်းပဲနော်လိုအပ်ရင်ကြက်ချံထားခဲ့တနက်ယူပြီးလာခဲ့ပါဗျာနော်ပြီးရင်သူ့ရဲ့အမျိုးသမီးကလည်းလိုအပ်ရင်တနက်ကင်ပြီးတော့ကင်းဆောင်ရမယ်တိုက်ပွဲဝင်ရမယ်ပြင်းနေဝင်ရမယ်အဲပြင်းချင်းနေဝင်ရမယ်တော်လိုက်တဲ့ဖွဲ့မှာအဲ့လိုမဟုတ်ဘူးမင်းဂျုံဖွဲ့လုံနိုင်တယ်ဆိုလို့ရှိရင်ဂျုံဖွဲ့မှာတီးတန့်တော်ဝင်ထမ်းတော့အဲ့ကောင်တိုက်ခိုက်စရာမလိုဘူးသူတိုက်ခိုက်ရေး group ကတိုက်ခိုက်ရေး groupနော်အဲ့တော့မင်းစက်တွေပါပြင်တက်လားဟိုလှုပ်တက်လားဒီအားရဆိုလို့ရှိရင်လေဒီဟိုနီးပညာပိုင်းကျွမ်းကျင်တဲ့ထုတ်လို့ဒီပိုင်းမှာလုံးမယ်ဆိုလို့ရှိရင်ထုတ်လို့ဒီပိုင်းမှာအဲတနက်တွေပါပြင်တဲ့နေရာမှာဆိုလို့ရှိရင်တနက်ပြင်တဲ့နေရာမှာအဲ့တော့သူကသူတီးတန့် line တွေခွဲပြီးတော့မှာကိုဟို ACC ဒီဘက်ကနေထိုင်ခွင့်ပေးတယ်ဗောနော်အဲ့တော့ခင်ဗျားတို့ဘာလို့ရွေးမလဲရွေးကျင်တဲ့ LAN ကိုသာခင်ဗျားတို့ရွေးကျွန်တော်တို့ကတော့ဟိုနီး LAN ပေးရမယ်အကုန်လုံးမြန်မာပြည်တပီလုံးကဒီစစ်မှုမထမ်းမနေရနဲ့ကြီးဆုံးတဲ့လူတွေအကုန်လုံးခေါ်ပါလားဆိုတော့ကျွန်တော်လည်းမခေါ်နိုင်ဘူးเนาะအဲ့တော့ကိုယ့်အနေကိုကျွန်တော်ပြီးတဲ့အသိပညာနဲ့ခေါင်းအေးထားစဉ်းစားပြီးတော့ကျွန်တော်ပြီးတဲ့အသိပညာနဲ့ဟိုကျွန်တော်ပြီးတဲ့အကြံဉာဏ်နဲ့ပေါ့ကျွန်တော်ပြီးတဲ့အကြံဉာဏ်နဲ့ကိုယ့်ရဲ့ data မှာဖြစ်ပေါ်နေတဲ့ဟာမူတည်ပြီးတော့မှငါတော့အချိန်မွေးပါသွားနိုင်တယ်အဲ့ဆိုရင်တော့ငါဘယ်လိုလုပ်ရမလဲသူတို့ဟာကိုပေါင်းဆက်ပြီးတော့လှုပ်ဆဲခြင်းနဲ့လို့ဒါဒီညာနဲ့အကြံပေးခြင်းနဲ့ပေါ့ဟုတ်ဟုတ်အဲ့တော့ကားဝိုင်းလေးလည်းပေါင်းနေဘလိုပဲဖြစ်ဖြစ်မရောက်နိုင်ရတော့သူ့ရဲ့ကြာဆုံးခန်းနေပေါ့နော်အာပြည်သူကိုသူဒူးထောက်မဲ့နေ့တွေကတော့တဖြည်းဖြည်းနီးကပ်လာနေပြီအဲကျွန်တော်တို့တော်လိုင်းတက်ဖွဲ့ရတယ်ဒါမြင်ရကြားရတဲ့သတင်းတွေအရပေါ့နော်လုံးဝကိုအတက်ဆရာလေးကြီးပဲတိုက်မယ်ဆိုတာနဲ့တိုက်တော့မယ်ဆိုရင်ရပြီပဲလို့နေတာအတိဖြစ်လာနေပြီအဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒါတော်လိုင်းပြည်သူတွေအနေနဲ့ရောတော်လိုင်းတက်ဖွဲ့အနေနဲ့ရောအခုလိုပဲစီစီလုံးလုံးလက်တွဲညီညီနဲ့ဆက်သွားမယ်ဆိုရင်မရောက်နိုင်မကောက်မရောက်နိုင်ပထွေလည်းမရဘူးမရောက်နိုင်အဖေလည်းမရဘူးဆိုတာဒီနေရာနေ့ပြောချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်